பண்ணி வாங்கி கிளாஸ்மா யாரையும் சொல்லுவாங்க சும்மா இந்த மாதிரி ட்ரெஸ்ஸை காய்ச்சி பாய்ச்சி சும்மா நீங்க ஜா பூச்சா பேங்க ஜாலும் அந்த டவுசர் தப்பு அநேசம் காட்சி பேச்சு இப்படி ஜாலி ஊசியில் இந்த ஜா பூச்சா பேங்க பாய்ச்சி இப்படி மாசம் பிரமாசம் நினை ஜாமா ஜாங்கிறது பேசி செய்தாங்க அக்காச்சி ஹுரி ஜாக்கி பாரு அக்காச்சி ஹுரி ஊசுரன் ஞாபகம் நாய் வாய் எல்லோ பேசி பேசி எல்லோ பேசி அப்பா சி எல்லோ பேசி ล่าสุดตัวหมอเชิญมาลงรายที่สี่สาวยาตั้งยาอารมณ์ดีอารมณ์ลูกค้าสาวก็อาการเจ็บปวดตั้งแต่ปลายสาวยาตั้งยาอารมณ์ดีอารมณ์มาช้าชีเยี่ยมเกี่ยวกับอาการเจ็บปวดตั้งแต่ปลายไอ้ลูกค้าเจ็บปวดตั้งแต่ยามมาป่าวเนี่ยยาอีชีเย่ไม่รู้หายไปเปล่าหรือไม่สิคือยี่สิบเอ็ดปีเปล่าหรือไม่รู้ป่วยยังจะแข็งสักวันเนี่ยวิจิตรเปล่า ว่าจะเอาเลยสิลูกเราไม่จะแข็งสักวันสุดาบ้านเนี่ยวันนั้นเราลูกเราไม่ไปสัมผัสให้ตัวที่มันชื่นใจจะแข็งสักเช่นไปนี่ไทยงานในซาตาวซีคือมีดาวกาเนี่ยเสียมีดาวกาเรื่องชีวมีโบเรเนี่ยอ่ะพวกเขาเรื่องเบาหูนี่เสกุตาซีเนี่ยแบบพี่ซีวันนั้นเราจะเอาแบบพี่ราเสกุตาเรื่องเด็กที่เบาหูถ้าเป็นแม่จะมาหรือว่าจะช่วยเด็กได้ไหมหรือว่าถ้าแบบเป็นไทยพายาหรือสิลูกเราไม่ได้ยากจะมารู้เสกุตาหมูจะช่วยจูงแขนมาเป็นเด็กหรือเราเชื่อในเนี่
အလုံးလုံးနဲ့နာချင်းတွေလည်းဒီနေမှာမပါဘူးခရီးနာချင်းပြီးအစိုးရကတတ်မှတ်ပြထန်းထားတယ်မတက်ဆိုင်တဲ့ခါချင်းတွေလည်းမပါဘူးဆက်ပြီးတော့ပြောပြပေးမှာကအနည်းဆုံးအခချင်းတွေတတ်မှတ်ရမှာအခြေခံရမယ့်အချက်ဒီကျွန်တော်အနည်းဆုံးအခချင်းတွေတတ်မှတ်တော့ဘယ်အမြင်လဲကျွန်တော်ပြီးခဲ့ရင်ဟိုးရင်ညစ်တယ်တော့ဆိုလို့ရှိရင်3600အဲ့ဒီကနေကို4800ဖြစ်လာတယ်အဲ့လိုတတ်မှတ်တော့မယ်ဆိုရင်ပြန်ပြီးထည့်သွင်းစဉ်းစားမယ့်အချက်တွေရှိပါတယ်ဘာလို့ထည့်သွင်းစဉ်းစားရလဲလူကြီးတွေအဆွေအဖွဲ့လူကြီးတွေကအလုပ်သမားတွေသူတို့မာမိသားစုတွေရှိတယ်အဲ့ဒီမိသားစုတွေရဲ့လူအပ်ချက်ဘယ်လိုလိုအပ်လဲမိသားစုဘယ်နေရာဆိုရင်လုံလောက်ရလားဆိုတာကိုထည့်သွင်းစဉ်းစားပါတယ်ဒီလက်ရှိလောက်ခလာဆောင်ကတော့ဘယ်လိုဖြစ်နေလဲ inflation rate နဲ့ပေါ့ပြန်တိုင်းရပါ inflation rate ဆိုတာပါလေငွေကြေးအတက်ကျရှိရငွေကြေးဖောက်ပေါက်မှုရှိရငွေကြေးအတက်ကျရကျွန်တော်တို့ဖြစ်ရစီချောင်းရဩဒီဟာကတက်လာပြီဟိုခေတ္တကတော့ center 8ကိုဟိုကျွန်တော်တို့အဖေအမေပို့ဖောက်ခဲ့တော့အ center 8ကိုပါလေ9000 4000 6000ရှိရတယ်ဒီ center 8ကိုဘယ်လောက်တောင်းနေချီရနောက်ပိုင်းသိမ်းနေချီလာပဲပေါ့ for example အဲ့ဒါဆိုရင်အဲ့ဒီဟာတွေလက်ရှိလောက်ခလာဆောင်ကတက်နေ balance ဖြစ်ရတာဟို GDP rate တွေကဘယ်လောက်တက်ဒီဟာတွေဝါကြည့်ပြီးတော့ကျွန်တော်တို့ဆုံးဖြတ်ရတာဖြစ်တယ်။ပြီးရင်လူပုံရဲ့အကျိုးခံစားမှုတွေကဘာတွေရှိတယ်လဲ။စာဝတ်တွေကိုကြားစေနေရေးပေါ်ကြားစေတဲ့တောင်းလက်ချက်တွေဘာတွေရှိတယ်လဲဆိုတာတွေကကျွန်တော်တို့ analysis လုပ်တဲ့သုံးသပ်တယ်။ပြီးတော့မှအခကြေးကိုသတ်မှတ်လို့ရတယ်။ပြီးရင်လိုင်းရုံးညီဖြစ်မှုဖြစ်ရလားလူတွေဘဝအဆင့်တန်းတယ်ပေါ့။ကိုယ်နိုင်ငံကြီးကလူတွေလူမျိုးဘဝအဆင့်တန်းရန်နေနေမှာဆိုတော့ဒီဟာတွေကိုပြန်ပြီးတော့ကြည့်ဖို့ကြည့်ပြီးတော့ကျွန်တော်တို့သုံးသပ်စီရင်လို့ကြားအောင်ပါ။ပြီးရင်နိုင်ငံတော်ရဲ့စီးပွားရေးနဲ့ကောင်းထုတ်စားတွေ့တဲ့မှုအခြေအနေအရဘယ်လောက်ရှိသလဲအလုပ်ပိုင်းခွင့်လန်းတွေကရောရရှိမှုခွင့်လန်းကောင်းနေရလားနိုင်ငံတော်ရဲ့စုစုပေါင်းပြင်ထုတ်လုပ်မှုတန်ဖိုးနဲ့တမှုစုံတွေဘယ်လောက်ရှိသလဲကျန်းမာရေးကိုထိခိုက်စေနိုင်တဲ့အမေဖြစ်စီရလုပ်ငန်းခွင့်တွေရဲ့ဟိုကျမတဘာဝကပြန်ပန်းလုပ်ထားပြီးတဲ့သဘောတရားတွေကဘာတွေရှိသလဲဝန်ကြီးဌာနတွေရဲ့အတည်ပြုချက်ကရောဘယ်လိုတွေလဲဆိုတဲ့ပုံမှာမူတည်ပြီးတော့ဒီချက်တွေရောမူတည် analysis လုပ်တဲ့သုံးသပ်တယ်ပြီးတော့ရောမှသာပါလေအခက်ကြီးကိုပြန်လဲတတ်မှတ်ခြင်းဖြစ်ပါအလုပ်ရှိရတာဝန်တွေကဘာတွေလဲအခချင်းတွေတတ်မှတ်ရမှာအ ਨੇ စုတ်ခချင်းတွေတတ်မှတ်ထားရဲ့တတ်မှတ်ချက်ကိုထည့်ရောက်ပြီးတော့ကျမတို့ကလည်းဝိညာဉ်ကိုခချင်းတွေပေးချေဖို့မရှိပါဘူးဥပမာတစ်ခုပြောပြပါမယ်ကျမဥပမာတစ်ခုပြောပြရရင်အလုပ်သမားတစ်ယောက်ကပေါ်ဆက်မယ်အာအလုပ်တင်ကာလရှိပါတယ်ပြီးအစက်ခက်ကာလရှိပါတယ်ပြီးရင်မှလည်းအမြဲဝန်ထမ်းဆိုပြီးတော့ကာလတွေရှိပါတယ်အလုပ်တင်ကာလက၃လထက်ပိုလို့မရဘူးအလုပ်သမားကဟိုအစက်ခက်ကာလကလည်း၃လထက်ပိုရှိပါဒီစစဘောင်အလုပ်တင်ကာလနဲ့အစမ်းမကာလစစဘောင်6လထက်ပိုလို့မရပါဘူးပိုလို့မရဘူးလို့ပြောထားတဲ့ညမှာဥပဒေကရောလို့မရဘူးလို့ဆိုလိုခြင်းမဟုတ်ပါဘူးအဲ့တော့ဗာလေဥမာအလုပ်တင်ကာလဆိုတော့သူမတက်သေးလို့တင်ပေးနေတာကျမတို့ကတင်ပေးနေရင်လည်းဥမာတစ်လမှာတက်သွားရယ်ဆိုရင်သူကတစ်လမှာတယ်ဗာလေ provision ကာလကိုရွှေ့ပြောင်းပေးရမှာဖြစ်တယ်အဲ့ provision ကာလမှာလည်းအရန်သဘောကျနေအရန်လည်းတော်နေရယ်ဆိုရင်3လမပြည့်ခင်လည်းကျမတို့ကဗာလေအများဝင်တယ်ခက်အပ်နိုင်ပါအဲ့လိုခက်အပ်တဲ့အတော်တွေမှာလည်းကျွန်တော်တို့ခကြေးတွေပြရတာရှိတယ်။ဒါလည်းဥပဒေကပြောထားတာကလည်းအလုပ်တင်ကာလမှာ50ရာခိုင်နှုန်းထက်မနည်းတော့လောက်ခလာစားလို့ပြောပါတယ်။ထက်မနည်းကိုပိုပေးလို့ရပါတယ်။အပြစ်ပေးစင်လည်းပေးလို့ရတယ် 100%. အဲ့တော့လူတွေကပါလည်းအများသောအဖြစ်ကပါလည်း50ရာခိုင်နှုန်းလောက်ပဲပေးရမယ်လို့ချင်မြင်ပါနေမှာဆိုလို့ပါအဲ့ထက်ပိုပေးလို့ရပါတယ်။
ပြီးတော့ไอ้နောက်တစ်ခုอ่ะมาเลยဆိုရင်အစမ်းတဲ့ကာလမှာ85ရာခိုင်နှုန်းထက်မနည်းတော့လောက်ခလာစားလို့ပြောရတယ်ဆိုတော့85ရာခိုင်နှုန်းထက်တော့မနည်းရဘူးပို့ပေးလေဥပဒေကသဘောကျပါတယ်ပို့ရတယ်ဒီတော့ရေနော်အလုပ်ဟိုပတ်လည်ဖြစ်သွားရေနော်ဗာလဲဆိုရင်ကျမတို့ကအလုပ်သမားကို 100% အပြည့်ပေးရမှာဖြစ်တယ်။အနည်းဆုံးဖတ်ကြည့်ငွေချက်ပို့နိုင်ပါလေရော့လို့ပဲမရတာ။ Okay ပါ။ဒီမှာဆိုလို့ရှိရင်ဟိုထုတ်ပြန်ထားတဲ့အမိန့်ရဲ့ကြော်ညာစာတွေကိုဒီထုတ်ပြန်ထားအမိန့်ရဲ့ကြော်ညာစာတွေမှာပါတဲ့အခကြေးငွေကနေနှုတ်လို့ဖြတ်တော့ခွင့်မရှိတဲ့ပမာဏတက်ပို့ပြီးနှုတ်လို့ဖြတ်တော့လို့ရှိရင်ဥပဒေကအပြစ်ပေးခြင်းကိုခံရမှာဖြစ်တယ်။ထုတ်ဖြတ်တောင်းလို့မရဘူးဆိုတော့ဥမာပေါ့တချို့ဟိုကိစ္စတွေကထုတ်ဖြတ်တောင်းလို့မရတဲ့အခါတွေရှိပါတယ်။အဲဒါတွေကိုနောက်ရဲ့သင်ခန်းစာ2016ခုနှစ်မှာလည်းအခကျင်းမပေးရှိဘူးလို့မှာဆက်ပြီးတော့နေရာကိုထုတ်လို့ရတယ်။နေရာကိုထုတ်လို့မရဘူးဆိုတော့ဆက်လက်ပြီးတော့ရှင်းပြပေးသွားမှာဖြစ်ပါတယ်။ပြီးတော့ရနောက်တစ်ခုကပါလဲဆိုလို့ရှိရင်ကျမတို့ကုသရောင်းဝယ်ရင်းနဲ့ပုံထုတ်လုပ်မှုဝန်ဆောင်မှုလုပ်ငန်းတွေမှာအခကျင်းတွေကိုငွေသားဖြစ်ပေးရမယ်ပေါ့။မကူတန်ရောင်းဝယ်ရေကုန်ထုတ်လုပ်ငန်းတွေအခကျင်းတွေတချို့တွေကပါလဲအခကျင်းဝင်ပြီးတော့ခုသွားမိုက်ငါရေးတဲ့တိုင်ယူလိုက်ငါဒီလာတော့ငါပတ်စံမလောက်လို့ဆိုအဲ့လိုမျိုးတွေလုပ်မရပါဘူးထို့ပြင်တိစားအကျိုးခံစားခွင့်အကျိုးမြတ်ဖွင့်လန်းပြည့်ရသဘောတူညီထိုင်ငွေသားဖြစ်ပေပေးချရမှာဖြစ်တယ်တချို့တွေကပါလဲအမျက်ဝေဆိုရတချို့ဟာတွေကိုငွေသားနဲ့ပေးချပါမယ်ဝန်ထမ်းတွေကိုပါလဲ share ချင်းအဖြစ်ထည့်အောင်ရှိရ percentage နဲ့ပြန်ပြီးတော့ပါလဲထည့်ထားပေးရတာဖြစ်ပါတယ်အဲ့လိုညာတွေတွေမှာပါလဲငွေသားနဲ့ပဲပေးချရမယ်အလုတ်သမားသဘောရငွေသားတချို့တော့ဒေတာပေါက်စီပစ္စည်းတချို့တော့ကိုပေးချင်နိုင်အဲ့ဒါဘလို့ ਆ ပြောရဲဆိုရင်ဥမာစပက်ဘေးနမ်းပြီးတချို့ဥမာလေယာစိုက်တွေးလုပ်တယ်အဲ့လိုများပြောရမှာဆိုလို့ရှိရင်တော့တချို့တော့ကိုပေးချင်ပြရပါတယ်ဒေတာပေါက်စီပစ္စည်းတွေကိုဥမာမြို့ဆက်ပေးလိုက်မယ်လေးစီပေးလိုက်မယ်လေးဒီနှစ်စာဆိုတာပေါ့ဆက်ပြီးနေဝင်းတွေလုပ်ငန်းတွေမှာဒေတာဒလိထောင်းစံအတိုင်းအလုတ်သမားတွေဥမာလေငွေသားတချို့ဒေတာပေါက်စီတချို့ကိုပစ္စည်းနဲ့ပေးချင်နိုင်ပါတယ်လို့ဒီသားထားပါတယ်ဟုတ်ကဲ့ပါပြီးတော့အလုတ်ရှိအီတာဝန်တွေကိုကြည့်အောင်ကျမကဒီဟိုဥပဒေတွေပြန်ပြီးတော့တင်ကြားပို့ချပေးရမှာ။ဒါလည်းဆိုရင်တကယ်မူရင်ဥပဒေစာအုပ်တွေက referencing ယူပြီးတော့ကျမဒီမှာရှင်းလင်းတင်ကြားပို့ချပေးသွားတာဖြစ်တယ်။ reference ယူပြီးကျမ note ထုတ်လိုက်တယ်။ဥပဒေပါပြဋ္ဌာန်းချက်စာအုပ်တွေရောသိစိတ်ကိုဖိုင်ချရင်ကျမတောင်းလို့မဖတ်နိုင်ဘူး။မဖတ်နိုင်တဲ့အတွက်ဒီမှာလေ့လာရင်ချက်အားဖြင့်ပို့မှုပြီးတော့ဘုဒ္ဓတာရဲ့ knowledge ရရှိစေချင်ပါတယ်။အဲ့တော့ခုအလို့ရှိရင်တာဝန်တွေကိုကျမပြောပြပေးပါမယ်။အလို့ရှိရင်တာဝန်တွေကအနည်းဆုံးအခစီတွေနှုတ်နာတွေကိုအလို့သမားကိုအဲ့ဒီအတိတ်ပြပြီးတော့မှအလုပ်ခင်ကိုအလုပ်လုပ်ပြီးကြည့်ရမယ်ဒီကုမ္ပဏီမှာအနည်းဆုံးခက်ကြည့်ရတော့ဘလား၄လောက်ရှိရတဲ့ပို့လို့ရတယ်ပေါ့ for example 5,000 ပေါ့ကျွန်တော်တို့ကျမတို့ကုမ္ပဏီကနေပြီးတော့တက်မှတ်ထားတာက5,000ဖြစ်တယ်လို့ပြောပြီးတော့ဒီဝန်ထမ်းကိုခန့်အပ်ဖြစ်တယ် clear ဖြစ်အောင်ကြော်ညာစာအမှတ်တွေနဲ့ကြော်ညာပြီးတော့ဒုတိယပုံမှာလည်းကတ်ထားပြရမယ်အနည်းဆုံးခက်ကြည့်ရတက်မှတ်ချက်ကဒီလောက်ရှိပါတယ်ဆိုပြီးတော့အလုပ်သမားရဲ့စရင်စရာနဲ့ဟိုစာရဲအမှတ်သားတွေအခက်ကြီးတွေကိုလည်းပါလေတန်ကန်မှုရှိတာတွေကိုလည်းမှတ်တမ်းပြုစုထားရတယ်။အဲဒါကြောင့်ကျမတို့ကအမြဲပေးစစ်တွေထုတ်ပြီးပေးစစ်လက်မှာလက်မှတ်ထုတ်ပြီးတော့မှတ်တမ်းမှတ်ရအောင်သိစေထားစီဖြစ်ပါတယ်။ဒီမှာကျမတို့ကဘယ်ရလဲဘဏ်ကလွှဲလာအောင်တော့ကျမတို့ပေးစစ်လက်မှာလက်မှတ်ထုတ်ခံရတယ်ဝန်ထမ်းကတကယ်လက်ခံရရှိပါတယ်ဆိုရ agreement တွေ။လိုအပ်လို့ရှိရင်သက်ဆိုင်ရာစီးဦးစီးဌာနထံကိုစီးရင်ဖြတ်တင်ပြရမယ်။ဦးစီးဌာနကနေတောင်းကြည့်ရတာ very ဖြစ်အောင်ကျမတို့ပြင်ဆင်ထားရမှာဖြစ်တယ်။အလုတ်သမားကဖြားနာတယ်အလုတ်လောက်ပိုင်နေခြင်းမရှိဘူးဆိုရင်စိတ်ကုသဖို့အတွက်အလုတ်ကညနာခွင့်ပေးရမယ်တတ်မှတ်ချက်နဲ့ညကျမတို့ကလည်းဖြားနာလို့ဆိုတတ်မှတ်ချက်နဲ့ညမမကောင်းကြအတင်းခိုက်စေဘူးမရပါဘူးအလုတ်သမားရဲ့မိသားစုရင်းဒါမှမဟုတ်မိဘနာရေးရှိရင်အ ਨੇ ဆုံးအခကျင်းကိုဖြတ်တောက်ခြင်းမပြုဘဲနဲ့ကျမတို့အနာယူပေးရမှာဖြစ်တယ်ဒါပေမဲ့တတ်မှတ်ချက်လေးတော့ရှိရမယ်တတ်မှတ်ချက်နဲ့အညီဆိုတဲ့အတွက်တတ်မှတ်ထားမယ်မနာရေးဖြစ်ရင်ဗနည်းဖွင့်ပေးပါမယ်ဆိုတာဟိုဒီကုမ္ပဏီမှာ policy ရှိပြီးသားဖြစ်ရပါမယ်။ဒါကအလုပ်ရှင်ရဲ့တာဝန်နဲ့ဝတ္တရားတွေဖြစ်ပါတယ်။ဒီဥပဒေမှာပါတဲ့အလုပ်ရှင်ရဲ့တာဝန်ပေါ့။အလုပ်သမားရဲ့အခွင့်အရေးတွေမှာတော့သတ်မှတ်ထားတဲ့အခကြေးမျိုးပုံစံကောင်းရင်းအခကြေးတွေပို့တဲ့အခကြေးမျိုးပုံစံကောင်းခံစားဖို့ရှိပါတယ်။ဟိုတကယ်လို့ဥပဒေသတ်မှတ်ချက်ရတစ်ခါကျရင်အခကြေးမျိုးကပြောင်းလဲသွားတယ်။ဟိုမှာ3600နဲ့4800ဖြစ်သွားတော့မှဆိုရင်တချို့စက်ရုံတွေမှာဖြစ်လဲဆိုရင်အခကြေးမျိုးပြောင်းလဲသွားတဲ့အတွက်ပို့ရပြီးသားသူတွေရှိပါတယ်အခကြေးအဲ့တော့ပို့ပြီးထလို့ခြင်းနဲ့ဆိုရင်ဒါမျိုးမဟုတ်ပဲ ਨੇ ပို့ရထိုင်တော့ပို့ရထိုင်ဆက်ပြီးခံစားမှုရှိတယ်လို့ဆိုလို့ခြင်းဖြစ်ပါတယ်အလုံးနှစ်ခုနဲ့နှစ်ခုချက်ကိုလည်းအလုပ်ပြုလုပ်ပိုင်နေအလုပ်သမားတွေရှိပါတယ်ဒီခါလေးကျတော့နေဆိုင်ညဆိုင်နဲ့ဆင်းပြီးတော့အလုပ်ကိုပို့ပြီးလုပ်တာအဲ့ဒါဆိုရင်နှစ်ခုစာပြရမှာပေါ့အနည်းဆုံးခကြည့်လို့ထက်မနေပဲ ਨੇ ပြရမယ်အချိန်ပိုင်းနိုင်ပိုင်းအလုပ်တွေအလုပ်လုပ်တဲ့ဟိုအလုပ်သမားတွေရှိပါတယ်အလုပ်လုပ်ဒီအချိန်နဲ့သတ်မှတ်ထားတဲ့အနည်းဆုံးခကြည့်မှုကိုခံစားမှုရှိပါတယ်နိုင်ပိုင်းအချိန်ပိုင်းဆိုရင်နိုင်ပိုင်းလုပ်တဲ့အတွက်လည်းနိုင်ပိုင်းခံစားမှုကို
ုပါလေတတ်မှတ်ချက်နဲ့ပေးဆောင်ရမှာဖြစ်တယ်။ပြီးရင်လာစာအလုပ်သမားတွေအတွက်တပတ်မှာနားရက်တရက်ကိုတော့ခံစားဖွယ်ကိုမဖြစ်မနေပေးရမှာဖြစ်တယ်။အာအဲ့ဒီကမှာမနာဘူးဆိုလို့ရှိရင်အလုပ်ချိန်ကိုအချိန်ပိုကြီးဖြစ်တတ်မှတ်ပေးရမှာဖြစ်တယ်။အာနေစာအလုပ်သမားတွေအတွက်အလုပ်ချိန်ထက်ညော့နေပြီးတော့အလုပ်သမားတွေကိုမလဲဟိုခိုက်စေတဲ့ခိုက်စေရတော့လကောင်းအလုပ်ကိုဒီအလုပ်ရှင်ကအလုပ်မပေးနိုင်ဘူးပေါ့။အခါကျလို့ရှင်သမားတို့ကဆက်ရုံအလုပ်ရုံနဲ့အလုပ်ရှင်အလုပ်မပေးနိုင်ဘူးနေစာလို့ပြောတယ်။ညစာလာရှင်လို့သာပြောတယ်ဒါပေမဲ့ပါလေတတ်မှတ်ချိန်ကျရော့ပြီးသူကသူအလုပ်ကိုမရှိတော့လို့ခိုင်းပြီးတော့ကဲမင်းတို့တွေဒီနေ့မှာတော့6နာရီပဲအလုပ်ရှိရင်6နာရီမင်းတို့ပြန်တော့လို့ပြောလိုက်3ညလဲကျမတို့ကပါလေလောက်ခလာစာတရက်စာလောက်ခလာစာအပြည့်ပေးရအလုပ်ရှိကအလုပ်မပေးနိုင်လေအိမ်ပေးနိုင်တဲ့အလုပ်တွေနေ့မှာလဲဝင်နေဒီကတို့လာထိုင်နေသည့်တာပါကျမတို့ကပါလေနေစာလာရှင်ဖြစ်တဲ့အတွက်သူတို့ဥဖြစ်မနေပေးထားဖြစ်တယ်โอเคပါအဲ့ဒါဆိုရင်တားဖြစ်ချက်နဲ့ဖြစ်တယ်မီအားရှိတယ်အ ਨੇ သောခချင်းမျိုးကိုအလုတ်သမားကပေးချင်ရင်ပြက်ွက်တယ်အဲ့လိုဆိုပြက်ွက်လို့ရှိရင်တနည်းချက်မပေါ်တော့ထောင်းနဲ့ဖြစ်စီကြက်ငါးသိန်းချက်မပေါ်တော့ငွေတန်ဖြစ်စီတန်းနည်းရလုံးဖြစ်စီစီရင်ချမှတ်ခြင်းခံရမှာဖြစ်တယ်နေရမတ်တန်းရေးသွင်းတာတော့အစီရင်ခံစားပြက်ွက်တာတော့တာဝန်ရစစ်စစ်မှုဟန်တာတာလို့ဆိုရင်ဒီလိုတင်းနဲ့ပြက်တန်းရေးမှုကိုခံရမှာဖြစ်ပါတယ်အ ਨੇ သောခချင်းတွေမှာပါတယ်အမိကြောင့်ညာလာစီကဲနေကိုဖောက်ခဲ့ရင်6ပါးထပ်ပေါ်တော့ထောင်းနဲ့ဖြစ်စီသက်သုံးသိတဲ့မှာပေါ်တော့ငွေတန်ဖြစ်စီတန်းနေရလုံးဖြစ်စီချမှတ်ခြင်းခံရမှာဖြစ်ပါတယ်။အဲ့အတွက်ပါလဲဆိုရင်နေလုံးခတ်ခြင်းနဲ့တတ်မှတ်ချက်ဥပဒေကိုတော့ဟိုဒီအလုပ်ရှင်တိုင်းတိထားတက်တယ်။အဲ့ဒါပြင်အရှာတွေလည်းတိထားတက်ပါတယ်။အရှာဝန်ထမ်းတွေနဲ့ဒီဟာတွေကိုတိထားတဲ့အတွက်အလုပ်ရှင်ကိုပြပန်းနိုင်တယ်။အလုပ်ရှင်ကဒါတွေကိုနည်းတဲ့ဖက်နေမှတ်နေမှာမဟုတ်ပါဘူး။အဲ့တော့အရှာဝန်ထမ်းတွေနဲ့ဒါကိုသိရှိပြီးတော့အလုပ်ရှင်ကဒါကတော့ဒုစံတုံးဆိုတာကိုပြောပြပေးနိုင်လို့လိုအပ်ပါတယ်။အဲ့တော့ကျွန်မဒီနေ့ပြင် जा ပို့ချပေးသွားတဲ့အကြောင်းအရာကတော့2013ခုနှစ်ပါလေအ ਨੇ စုံခချင်းမြေပေးချေဦးမြေချောင်းကိုတင် जा ပို့ချပြီးသွားတာဖြစ်ပါလေ။နောက်ပတ်နောက်ဗီဒီယိုဖိုင်လေးတင်ငန်းဆောင်ပါဆိုလို့ရှိရော2016ခုနှစ်အခချင်းမြေပေးချေဦးမြေကိုကျွန်မဆက်လက်တင် जा ပို့ချပြီးသွားမှာဖြစ်ပါလေရှင်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။